le quello c'è di sapere le quelli tu a so gare se mi alleva quello o vive quello ma allo be assalamu alaikum allo be mingla ba chano nai anwa ye ဗမာမဟာလူမျိုးကြီးတိုက်ဖြက်ရေးအစီအစဉ်မှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဗမာနိုင်ငံမှာဗမာဗုဒ္ဓဘာသာအားလုံးဒီအကျံဖက်သမားများမဟုတ်ကြပါအကျံဖက်သမားများဒီဗမာဗုဒ္ဓဘာသာများဖြစ်နေသည်ကျွန်တော်ဗမာနိုင်ငံမှာဗမာဗုဒ္ဓဘာသာဘုန်းကြီးတိုင်းဒီအကျံဖက်သမားများမဟုတ်ကြပါအကျံဖက်သမားများဒီဗမာဗုဒ္ဓဘာသာဘုန်းကြီးများဖြစ်နေသည်ဒီကျွန်တော်ပြောမဲ့ခေါင်းစဉ်ကတော့အယူတွေကိုအမဲသားကျွေးမိတယ်ဆိုတဲ့အကြောင်းပဲဖြစ်တယ်အဲ့ဒါဘာလဲဆိုတော့ဟိုအယူတအုပ်စုကိုရိုက်တက်လိုက်တာတော်တော့အခြေအနေကောင်းသွားပြီလို့ကျွန်တော်မြင်တယ်ဘာဖြစ်လို့လဲဆိုတော့အယူတွေကတိတ်ကောင်းမထောင်တော့ဟိုမယူတော့ဘူးယူယူမမယူယူကန်ကန်မလုပ်တော့ဘူးတမ်းတော့မှဒလီကချေကလီကဝခွေးယူတကောင်အာဝါရခွေးယူတကောင်လွတ်နေတယ်အောင်တင်ဆိုတော့ကောင်မဒီကောင်အာဝါရခွေးယူဆိုတော့ဒီကောင်ဘာမှမလုပ်တော့ဘူးဒီကောင်ကကလည်းအုတ်ကျိုးပြတ်မဟုတ်တော့ခွေးယူကျိုးပြတ်ဖြစ်နေတယ်ဆိုတော့ဒီဘက်ဘာမှမပြောတော့ခွေးမဲခွေးမဲကြီးခွေးယူခွေးမဲကြီးလွတ်နေတယ်အဲ့ဒီခွေးယူခွေးမဲကြီးအောင်တင်ကိုတော့ဘာမှမပြောတော့ဘူးအဲ့ပြောကြရတော့နည်းနည်းရှိတာကဟိုကောင်ကရှိတယ်ပြောကြရရှိတာကတော့ဟိုကောင်ပဲပြောရမှာရိုထဲမှာအုံနောက်မရှိတဲ့အသွေးခေါမရှိတဲ့အကောင်တကောင်ရိုထဲမှာတော့ကြက်မပြည့်တဲ့လိုရိုထဲမှာကြက်မပြည့်တဲ့လိုဟိုကောင်နှစ်ပိုင်းနှစ်ပိုင်း LGBT အောင်ကျော်မိုးအကောင်တကောင်နည်းဂျိုကြွားနေလူကဗျာအဲ့ဒါပေါင်းရခက်တယ်ဘာလဲဒီလားရန်သူလဲလောက်ရခက်တယ်ပေါင်းရတာလည်းခက်တယ်မိတ်ဆွေလောက်ရတာလည်းခက်တယ်လူတကူမှာစိတ်နှမျိုးပေါက်နေရင်အဲ့ကောင်ကတော့တော်ပေါင်းရခက်တယ်စီးပွားရေးလဲလောက်ရခက်တယ်လူမှုရေးလဲလောက်ရခက်တယ်ဘာလို့လဲအဲ့ဒီကောင်လည်းအကုန်ခက်တယ်အဲ့ဒီယောက်ျားဖြစ်ပြီးတော့အဲ့ဒီနှစ်ပိုင်းတည်းမှာ LGBT စိတ်ပေါက်နေတဲ့ကောင်မိန်းမဖြစ်ပြီး LGBT စိတ်ပေါက်နေတဲ့ကောင်နေဆိုရင်နည်းနည်းပေါင်းအပ်တင်ရတာနည်းနည်းခက်တယ်တချို့ကကျတော့ LGBT ဆိုပေမဲ့လည်းပညာတက်လာတဲ့ခါကျတော့ပေါင်းအပ်တင်ရတာနည်းနည်းလွယ်ပညာလေးတက်တဲ့စာလေးတက်တဲ့နည်းနည်းလွယ်တယ်ဟိုကောင်ကကျတော့အောင်ကျော်မိုးကကျတော့ဒီကောင်ကမနေပူတယ်ကွာအနေပူတယ်မရဘူးဘယ်ပူလဲအဲ့ဒီပူတာကွာနည်းနည်းမှပူတာကိုမကြိုက်တာနည်းနည်းမှမပူနဲ့ရှုပ်တယ်ကာပါကင်ရွှေ့မယ်နည်းနည်းမှမပူနဲ့ပူတာကိုမကြိုက်တာမပူနဲ့ပူတဲ့တဲ့ကိုမခံနိုင်ဘူးဘူးပူတဲ့တဲ့ကိုမခံနိုင်ဟုတ်တယ်ကောင်းတော့တာပါအရင်ကမကြည့်ဘူးအဲ့တော့ဒီကောင်အောင်ကျော်မိုးကဒီကောင်နှစ်ပိုင်းနှစ်ပိုင်းဒီကောင်အပုံးအဲ့ဒီပုံးနေတဲ့ကောင်ဟာကိုပွင့်အောင်ဖွင့်လိုက်ရမယ်ဒီကောင်ပုံးနေတဲ့ဟာကိုပွင့်အောင်ဖွင့်လိုက်ရမယ်သူ့ဆရာကတော့ပွင့်သွားပြီသူ့ဆရာအောင်မျိုးမင်းကတော့ပြောတာရိုးရိုးရှင်းရှင်းပဲဟုတ်တယ်ကျွန်တော် LGBT သူတရားဝင်ပဲ LGBT ဒါပေမဲ့သူ့တပည့်အောင်ကျော်မိုးကအခုဒီမတရားဝင်မပြောသေးဘူးဒါပေမဲ့လေသူရဲ့ပြောဆိုဆက်ဆံမှုနေထိုင်မှုကိုကြီးချင်းအဖြစ်သိရတယ်။ဒါကခင်ဗျားတို့ကကျွန်တော်ကိုမေးပဲ။ဒီမှာကြီးရှုနေတဲ့နေရာမှာကျွန်တော်နဲ့ရဲဘော်ကျွန်တော်တို့ရဲ့ရဲဘော်ရဲဘဲတွေရှိတာပေါ့။ဒါဆိုကျွန်တော်တို့ရဲ့ရဲဘော်ရဲဘဲတွေကကျွန်တော်ကိုမေးမယ်။အနွားရဲဘော်အနွားပေါ့။အောင်ကျော်မိုးကဒီမှာပွင့်လို့ဝင်ဖြစ်လာ哦။ခင်ဗျားကခွဲခြားတာလားမေးမဟုတ်ဘူးခွဲခြားတာမဟုတ်ဘူး။ငါတို့က LGBT ရဲ့အခွင့်အရေးကိုငါတို့ကလုံးဝလက်ခံတယ်အတိမတ်လည်းပြုတယ်အတိမတ်လည်းပြုတယ်
လက်နဲ့လက်ခံတယ်မင်းတို့ရဲ့ LGBT ရဲ့အခွင့်အရေးရဖို့တော့ငါတို့လည်းတန်းနိုင်တဲ့ဘက်တန်းနိုင်တဲ့ဘက်ဆန္ဒပြတာတို့တွန်းအားပေးတာတို့လုံဝဲဝန်းတန်တမန်ဒီစကားပြောပေးတာဆိုပေးတာဒါမျိုးအကျိုးဆိုပေးရငါတို့ကလူအခွင့်အရေးအကျိုးဆိုပေးတယ်မခွဲခြားဘူးမင်းတို့ကောင်တွေကတော့မကောင်းမမြင်ဘူးအဲ့တော့မကောင်းမမြင်ဘူးအဲ့တော့အောင်ကျော်မိုးကဘာပြောလဲဆိုတော့မပြောခင်မှာဒီမှာကျွန်တော်တခုရှင်းတာလေအောင်ကျော်မိုးရဲ့အကောင့်အထုတခုကနေပြီးတော့ရေးတယ်ပေါ့ ICJ မှာသူတို့ကမေးလိုက်တာဂမ်ဘီယာကိုသူတို့ကမေးလိုက်တာ OIC ကိုသူတို့ကမေးလိုက်တာအဲ့ဒီမှာ OIC တို့ကနေပြီးတော့ဂမ်ဘီယာတရားရေးဌာနကလားဂမ်ဘီယာကဒီတရားဆွဲပေးတဲ့အုပ်စုကဒီအဘူဘကာတို့အုပ်စုကပေါ့ကွဲထားပါတော့အာနောက်ပြီးပါလဲဟိုရှင်းနေ law firm အဖွဲ့တို့ဘာတို့ကပေါ့ဒီကောင်ဒီအုပ်စုကသူတို့မေးလိုက်တာဟိုထေးလူဦးတို့ဆိုလားနောက်တခြားဘသူတွေဘာတွေညာတွေပေါ့ကွဲဘာတခုမှမှတ်တမ်းမရှိဘူးအဲတော်တော်လေးဟိုဒီကောင်ဒီဟုတ်တော့ဟုတ်တယ်သူတို့မေးတာဗမာပြည်သူအများစုကကျွန်တော်တို့ဒီအမေရိကန်နဲ့ရှင်းမယ်ဆိုရင်ဒါကျွန်တော်စော်ကားတာမဟုတ်ပါဘူးကျွန်တော်တို့အမေရိကန်မှာအလယ်တန်းကျောင်းလောက်မှပြတဲ့စာတွေကဗမာပြည်မှာ PhD တို့ဘာတို့ဘွဲလွန်နေပါပြီဖတ်နေတဲ့စာတွေဆိုလိုတာကဗမာပြည်လောက်နဲ့ဒီအမေရိကန်လောက်နဲ့ရှင်ပြီးတော့အဲ့လိုရှင်ပြီးတော့ပြောမယ်ဆိုရင်ပေါ့နော်ရှင်တော့ရှင်တာမဟုတ်ဥပမာအနေနဲ့ပြောပြတာပါကျွန်တော်ဗမာပြည်မှာခုနပြောသလိုပညာရေးကဖျက်ဆီးခံနေရတယ်လူတွေက brain wash လုပ်နေခံနေရဆိုတော့လူတွေကလည်းတချို့ကတော့ယုံကြည်ယုံမယ်ဒါပေမဲ့အဲ့ brain wash လောက်တာကိုတချို့ကကိုတိတယ်စစ်တပ်တွေဒီအစိုးရကငါတို့ brain wash လုပ်တယ်ဆိုတော့တိတယ်အဲ့လိုတတိကြီးကြီးနဲ့နေတဲ့သူတွေကိုကြတော့ဒီကောင်တွေက brain wash လုပ်လို့မရအောင်အဲ့ဒါပါလဲဆိုတော့ခုနပြောတဲ့ ICJ ကိုသူတို့ကမေးလိုက်တာလေဟိုကျွန်တော်မတိလို့မေးတာရိုးရိုးတတကျွန်တော်လည်းပညာမဲ့ကျွန်တော်လည်းဘာကောင်းမှမဟုတ်ကျွန်တော်လည်းပညာတတ်တဲ့ကောင်လည်းမဟုတ်ကျွန်တော်လက်စာတတ်တဲ့ကောင်လည်းမဟုတ်ဒါပေမဲ့ကျွန်တော်ဒီကောင်တွေထက်ပိုတတ်တယ်ကျွန်တော်သူတို့ထက်ပိုတတ်တယ်ကျွန်တော်စာမတက်ဘူးပညာမတက်ဘူးဒါပေမဲ့ကျွန်တော်ဒီအောင်ကျော်မိုးလို့အုပ်စုထက်အောင်တင်တော့အုပ်စုထက်ကျော်ဝင်တော့အုပ်စုထက်ကျွန်တော်ပို့တက်တယ်ပို့တက်တယ်ကျွန်တော်ပညာပို့တက်တယ်သူတို့ထက်ကိုဒါတော့သူတို့ကမေးလိုက်တာအဲ့ဒါအောင်ကျော်မိုးအကောင့်သူနဲ့ရေးတာလားအောင်ကျော်မိုးရေးတာလားအကောင့်သူနဲ့ဒီကောင်နပိုင်းနပိုင်းအလုံးမရှိဘူးလေကျွန်တော်ပြောရမလားယောက်ျားကမင်းမလို့မင်းမယားစိတ်ဖြစ်သွားတဲ့ခါကျတော့ပွင့်ကျင်တဲ့စိတ်တွေပုံနေတဲ့ကောင်ပွင့်ကျင်တဲ့စိတ်တွေဖြစ်လာတဲ့ခါကျတော့ထိမနိုင်တိမနိုင်စိတ်တွေဗယံမရာနဲ့ပြောပြီအဲ့တော့ ICJ ကိုမေးလိုက်တာဘယ်တရားရေးကိုမေးလိုက်တာဘလို့မေးလိုက်တာအဲသူတို့ကဘလို့ပြောလိုက်တာမင်းတို့ကောင်နေအဲ့လောက် ICJ ကိုပိုင်နေတာမင်းတို့ကောင်နေအဲ့လို law firm တွေကိုအဲ့လိုဥပဒေပညာရှင်တွေကိုမင်းတို့အဲ့လိုပိုင်နေတာဟာ OIC ဆိုတာကမင်းတို့ကောင်နေဘလို့ပိုင်နေတာအဲ့လိုပိုင်နေတဲ့ပညာတတ်နေတဲ့အဲ့လိုတော်နေတဲ့တတ်နေတဲ့မင်းတို့ကောင်တွေကဟိုး1950နဲ့တခုနှစ်ကလေးကဒီလိုဟင်ကြလူမျိုးကိုဂျီနိုဆိုက်လုပ်နေတာဘာကိစ္စမင်းတို့ ICC တို့ ICJ တို့မတင်တာတော့ဘာဖြစ်လို့ဒီလမ်းကိုမဖောက်တာတော့ဘာဖြစ်လို့ဒီ2022ခုနှစ်2022ခုနှစ်2020လောက်မှမှဘာဖြစ်လို့ဒီ ICJ ဆိုတဲ့ကိစ္စတွေဘာတွေကအခုမှဘာဖြစ်လို့ပေါ်လာတာတော့မင်းတို့တော်တော်စောင့်တော့မကြတဲ့ကောင်တွေပဲတီတီဆာဆာပြန်တွေးကြည့်ဒါမင်းတို့ပြောတဲ့စကားနဲ့မင်းတို့ကိုပြန်ပြောတာနော်မင်းတို့မီးတဲ့မင်းတို့ပြောနေတဲ့စကားနဲ့မင်းတို့ကောက်တွေကပြန်ပြောတာမင်းတို့ကောက်တွေပြောလိုက်လို့ရှိရင်အရှိရပြောအနောက်ကပေါ်အနောက်ကပြောအရှိရပေါ်မင်းတို့နဲ့ဒီဗမာမဟာလူမျိုးကြီးတွေ NLD နဲ့တိတ်မကွာဘူးဒီကောက်နေနဲ့စစ်တပ်နဲ့လည်းတိတ်မကွာဘူး excuse meထေလူဦးကရိုဟင်ဂျာရဲ့တမိုင်းကိုတရွာဝင်တရွာထွက်လွယ်အိတ်လေးလွယ်ပြီးတော့ကိုအိတ်လေးလွယ်ပြီးတော့ကြည့်ရမလားဟိုနားမှာရိုဟင်ဂျာအတရားလေးဟော်လိုက်ဒီနားမှာရိုဟင်ဂျာမင်းတို့ကတိုင်းရင်းသားဖြစ်တယ်ဒီမှာရိုဟင်ဂျာစာကြောက်စာတွေမှာဘလူတွေဘလူဟာလားပါဠိတွေကြောက်စာတွေနဲ့ဘလူရိုဟင်ဂျာစာတွေကိုဘလူမျိုးရှင်ပြီးတော့ဘလူရှင်းပြနေတဲ့အချိန်မှာမင်းတို့ရဲ့ပညာရှင်တွေဘယ်မှာတော့ခောက်ပြီနောက်တစ်ချက်အောင်ကျော်မိုးက official အကောင့်မှာပြန်ထည့်ရတာတဲ့သူကဓာတ်ပုံလေးနဲ့ပေါ့
genocide museum ကျွန်တော်တို့အမေရိကန်နိုင်ငံသားရေး Brooklyn ကနေပြီးတော့ဗမာနိုင်ငံက genocide ကျူးလွန်နေပါလေဒီ museum ဒါလိုရင်းတို့ရှင်းပြောတာပါအဲ့ဒီအကြောင်းနဲ့ကျွန်တော်တို့အသေးစိတ်သိတယ်ဒါလိုရင်းတို့ရှင်းဗမာပြည်သူတွေနားလည်နိုင်အောင်ကျွန်တော်တို့ပြောတာအဲ့လိုကြီးညာတဲ့အချိန်မှာသူတို့ကိုဖိတ်ခေါ်တယ်ရိုဟင်ဂျာတယောက်နဲ့ယောက်ပါတယ်ဗောကွယ်ထုံခင်ပါတယ်နောက်ဟိုအမျိုးသမီးပါတယ်နောက်အောင်ကျော်မိုးပါတယ်သူကဖိတ်ခေါ်တာအဲ့ဒီဓာတ်ပုံတွေကိုဒီကောင်ဘာလုပ်ပြီးတော့တင်လဲဆိုတော့ရိုဟင်ဂျာအရေးကိုအဲ့လောက်ထက်ထဲဝင်ဝင်လှုပ်လို့ရှိရင်မင်းတို့ကိုဒီအရေးမှခေါ်မှာပေါ့တဲ့ဒီပွဲမှာမင်းတို့ခေါ်မှာပေါ့တဲ့အဲ့ဒီပွဲမှာခေါ်ဖို့ဆိုတာကလုံနေတာကရိုဟင်ဂျာပွဲလှုပ်တာသူကရိုဟင်ဂျာမဟုတ်တဲ့သူကိုခေါ်ရမှာလားတစ်ချက်ပြီးရင်အဲ့ဒါကရိုဟင်ဂျာအရေးလှုပ်ရှားတဲ့သူတွေဒီ stop genocide ကိုလှုပ်ရှားနေတဲ့သူတွေဒီ genocide ကိုတိုက်ဖျက်နေတဲ့သူတွေအဲ့လိုလှုပ်ရှားနေတဲ့သူတွေကိုစုတွေဘွဲတွေဘွဲနင်းတပည့်အခမ်းအနားလုပ်နေတဲ့ဘွဲလားပေါ့ငါမသိလို့မေးတာမင်းကမင်းချောက်နေတာမင်းလင်ယူနေတဲ့ကိစ္စကမင်းကိစ္စဟုတ်ကောအောင်ကြောင့်မို့မင်းကမင်းလင်ယူနေတဲ့ကိစ္စကနင်းကိစ္စမင်းကမင်းလင်ပတ်ရှာနေတဲ့ကိစ္စကနင်းကိစ္စနင်ကနေမရမရတာရတာမရယူတာမယူတာနင်းကိစ္စนี่ลีอยู่ล่ะไม่อยู่ล่ะนี่กฤษนี่ตกจ่องจ่องพี่တော့มิตกจ่องจ่องพี่တော့มิตกณทีบ่ยောက်พี่တော့มิปอกปั้น40ดิชอบပြောတော့บีนาก็จี้อะไรก่องนี่อ่ะลอจิกมาจ่าได้ครั้งจ้ะเราสอบกระโดบายสอบบะซักก็ยาพี่มิ้งก็ပြောเฉยว่าล่ะอะมันมิ้งก็สอบอฉอกสู่พี่တော့ฮาลาทีจาราออราเบราฮีจาราโหดิตอเรตอดิเลเบราเรลาติมาเรเรเฟลเลกิเจโรนาฮะมิ้งก็ไอ้ลูกดาวโปท่าราบดุมาสอบแท้ไม่หลบพี่တော့ฮะတော့ဘဒူကမင်းစားဘာမှစကားမပြောပြီးတော့မင်းပြစ်ထားတာမင်းကတော်တော်အထွတ်တက်တယ်မင်းကဘာဖြစ်နေလဲဆိုတော့အောင်ကြုံမှုဆိုတဲ့ကောင်ကဘာဖြစ်နေလဲဆိုတော့အမဲသားအယူအမဲသားစားရသူလို့ဖြစ်နေတယ်တက်တက်လုံထိုင်နိုင်ငံမှာ NGO မှာဂျောင်ပိတ်ပြီးတော့ကတ်နေတဲ့ကောင် NGO မှာကတ်စားဖားစားနေတဲ့ကောင်ဘာအနာဂတ်မှမရှိဘာမျောလင့်ချက်မှမရှိတဲ့ကောင်မင်းကအခုအဲ့ဒီ NUG မှာမင်းကိုဘဒူကနေပြီးတော့အဲ့ဒီကိုတွန်းပို့လိုက်လေမင်းတိလားငါတို့တိတယ်တော့ဟဲ့မင်းကိုအဲ NUG မှာအဲ့ဒီနေရာမှာရဖို့အတွက်ကိုမင်းကိုဘယ်အဖွဲ့အစည်းကဒီကောင်လေးကယုံကြည်စိတ်ချရပါတယ်ဒီကောင်လေးနဲ့အဆင်ပြေပါတယ်ဒီကောင်လေးကိုတုံးလို့အဆင်ပြေပါတယ်ဆိုပြီးတော့မင်းကိုဘယ်အဖွဲ့အစည်းတွေကနောက်ခံပြီးတော့အာမခံပေးနေလဲဆိုတာပေးလို့မင်းအဲ့ဒီနေရာကိုရောက်တယ်ဆိုတာကိုမင်းကိုမင်းမမိနဲ့မင်းဘဝကံသွားလိမ့်မယ်မင်းရိုးတသားပြောလိုက်မယ်အောင်ကြုံမို့ဟဲ့မင်းမချဘူးမင်းဒီလိုပဲဆက်သွားနေမယ်ဆိုရင်မင်းအဲ့လိုပဲလိုက်ပြီးတော့ပောက်ပန်း40တွေရှောက်ပြီးတော့လူတွေကို brain wash လုပ်မယ်ဆိုရင်မင်းအဲ့ဒီနေရာပျောက်သွားမယ်မရှင်းထက်နာတော့တော့လူတွေကိုထပ်ပြီးတော့မင်းအဲ့လိုပောက်ပန်း40 brain wash ထပ်လုပ်ရင်မင်းအခု NUG မှာဟိုကောင်အောင်မျိုးမင်းကြီးမှာအကြံပေးနေရပါနေရရထားတဲ့အဲ့ဒီကောင်မင်းပျောက်သွားမယ်မင်းမယုံမေးလိုက်ဗမာပြည်သား100မှာ100လုံးကိုမင်းမေးလိုက်100မှာ99.99%ကအောင်ကျော်မိုးဆိုတာကို NUG မှာရိုဟင်ဂျာတယောက်မွတ်စလင်တယောက်ဗမာမဟာလူမျိုးကြီးစကားနဲ့ပြောမဆိုဟိုမှာကလာလီတယောက်နေရာရတယ်ဆိုပြီးတော့အော်ဟုတ်လားဘယ်အောင်ကြုံမှုလဲဆိုပြီးတော့အဲ့ဒီကစပြီးတော့မင်းကိုဗမာပြည်ရဲ့လူအများစုကတိတာမင်းအဲ NUG မှာ NGO မှာဘာကောင်းမှ NGO မှာထိုင်းနိုင်ငံမှာ NGO မှာဟိုကတ်စာဒီကတ်ဖားနေတဲ့အချိန်မှာမင်းဘယ်ကောင်းမှမသိဘူးမင်းလဲရိုဟင်ဂျာအရေးဗမာပြည်အရေးဘယ်တော့မှမင်းမလုပ်လဲကဲမင်းကငါအတန်းနဲ့ငါမိတာကိုပြောမယ်မင်းမလိမ့်နဲ့2012ကစပြီးတော့ဒီရိုဟင်ဂျာအရေးဒါငါတို့ရဲ့ဒီဗမာနိုင်ငံမှာရိုဟင်ဂျာရဲ့နောက်ဆုံး issue ဆဖြစ်တဲ့အချိန်ပေါ်တာအဲ့ဒီနောက်ဆုံး issue ထပ်ဖြစ်တဲ့အချိန်ကနေစပြီးတော့မင်းကဗမာနိုင်ငံမှာဘယ်နေရာမှာပါတာလဲမင်းရိုဟင်ဂျာအရေးလောက်ရှာတဲ့နေရာမှာမင်းကဘယ်နေရာမှာပါတာလဲမင်းကတော့တစ်ချက်ပြကြည့်မင်းဘယ်နေရာမှာဘလို့ပါတာလဲထောက်မင်းကပြကြည့်ငါတစ်ချက်ကြည့်မယ်မင်းကဘယ်နေရာမှာပါတာလဲဟမ်မင်းကဘယ်နေရာမှာမှပါတာမဟုတ်ပဲနဲ့မင်းကမနေ့တနေ့ကမှအဲ့ဒီ NGO ကနေပြီးတော့ဟိုအဖွဲ့အစည်းဒီအဖွဲ့အစည်းတွေကမင်းကို recommendation ပေးပြီးမင်းကိုတွန်းပို့ပြီးတော့ NUG တွေရောက်ပြီးတော့မင်းကဟိုရိုဟင်ဂျာအရေးလှောက်ရှားတဲ့ကောင်လည်းမင်းပဲဖြစ်သွားပြန်ရောဟိုရိုဟင်ဂျာခေါင်းဆောင်ဆိုလည်းဖြစ်သွားပြန်ရောမင်းရိုဟင်ဂျာကိစ္စကတော့ငါတို့နဲ့မင်းရိုဟင်ဂျာမှာခေါင်းဆောင်လည်းမလုပ်တော့ငါတို့လည်းမဆိုင်ဘူးဟိုဘာလဲ genocide တိုက်ဖျက်တဲ့သူထက်ထဲဝင်နေမှလည်းမင်းပါသွားရောအဲ့တော့မင်းကလေမရှာမကြောက်ပြီးတော့မင်းကိုမင်းတော်တော်ပြောတယ်ဟဲ့မင်းနဲ့ငါနဲ့ဖြစ်တဲ့ person to person personal ထဲမှာမင်းက
ငါရဲ့ဗီဒီယိုတွေကိုယူပြီးတော့ short cut လုပ်ပြီးတော့မင်းတို့ဂုံတိုက်ခါမရှိတဲ့ကောင်းနေငါကိုတည်းကမရှိတဲ့ဂုံတိုက်ခါမင်းတို့ကောင်းနေရှိကိုမရှိတာမင်းမှလည်းမရှိဘူးအောင်တယ်မှလည်းမရှိဘူးကြော်ဝင်းမှလည်းမရှိဘူးတကောင်ချင်းရဲ့တမိုင်းနေအားလုံးကိုတုံညာနေအာထီအကုန်လုံးအသေးစိတ်ပြန်ကြည့်မယ်ဆိုရင်မင်းတို့ကောင်းနေရဲ့ဂုံတိုက်ခါတပြားတစ်ချက်မှမရှိတာအဲ့တော့မင်းတို့ကောင်းနေကဘာလို့လဲဆိုတော့ငါရဲ့ဗီဒီယိုတွေကိုလိုရာလေးတွေမင်းတို့လိုရာလေးတွေကိုမင်းတို့ကအသာလေး short cut လုပ်တယ်မင်းကငါ personal အရာပြောတာမင်းနဲ့ငါနဲ့ဖြစ်တဲ့ပြဿနာမှာ person to person ဖြစ်တဲ့ပြဿနာမှာမင်းကငါပြောတာရိုဟင်ဂျာဆိုတဲ့လူမျိုးကိုထေးလူဦးကမွေးဖွားလိုက်တာဆိုတဲ့ဇာတ်ကမင်းကငါပြောတာမင်းကထေးလူဦးကိုမသိဘူးဆိုအဲ့ဒါမင်းပြောတဲ့ဇာတ်ကြီးကဘလို့ကြီးလဲကဲဟုတ်ပြီဒီမှာလူတွေကိုမေးကြည့်မင်းကရိုဟင်ဂျာဂျီနိုဆိုက်အရေးကိုမင်းကလှုပ်ခဲလို့မင်းကိုအမေရိကန်ကနေပြီးတော့အမေရိကန်နိုင်ငံသားကြီးကနေပြီးတော့ဒီဂျီနိုဆိုက်ဟိုဘာလဲဒီမျိုးစုံလာလှုပ်တဲ့အချိန်မှာမင်းကိုဖိတ်ခေါ်တယ်ပေါ့အဲ့ဒီအခမ်းအနားမှာအဲ့တော့ဖွေပဲမှာမင်းကိုဖိတ်ခေါ်တယ်ပေါ့ဒါမင်းကဘာပြောလဲဆိုတော့မင်းကဂျီနိုဆိုက်အရေးကိုဘယ်လိုလှုပ်ခဲတာပေါ့အဲ့တော့မင်းအဲ့လိုဂျီနိုဆိုက်အရေးကိုအဲ့လိုလှုပ်ခဲတဲ့ကောင်ကထင်းလူကိုမင်းမသိဘူးဆိုတော့အရာကယုတ်တိတံမဲ့စကားလားဆိုတာမင်းလူတွေကိုမေးကြည့်တစ်ချက်နောက်တစ်ချက်ကမင်းရိုဟင်ဂျာဖြစ်ပြီးတော့ထေးလူဦးကိုမသိဘူးဆိုတော့မင်းဆိုတဲ့ကောင်ကလောကကြီးမှာရှိကိုမရှိတင်တာရှိကိုမရှိတင်တာဟဲ့ရိုဟင်ဂျာတွေနဲ့အတူနေပြီးတော့ရိုဟင်ဂျာဘာသာစကားပါငါလေ့လာထားတာမင်းသိလားမင်းတို့ရိုဟင်ဂျာတွေအများစုအဲ့ဒီခေါင်းဆောင်ဖြစ်ချင်းနေတဲ့ကောင်တွေရဲ့တယောက်ချင်းရဲ့ဥနုချီးခါကစားအကုန်လာတော့အတိတ်ဘဲကောင်တည်းရဲ့မိသားစုတမိုင်းကဘာဘဲကောင်တည်းရဲ့ဘဒူကဘလို့ဆိုတာအကုန်လုံးတမိုင်းတယောက်ချင်းစီရဲ့တမိုင်းအကုန်ကတော့တည်တယ်မလို့အဲ့လိုမပြောတာပဲရှိတယ်ဟုတ်ပြီလားအဲ့တော့မင်းတို့ကောင်တည်းကအဲ့ဒီပေါက်ပန်40တွေလုံမယ်မင်းကပြဿနာအရင်စတာမင်းဟာနဲ့မင်းမင်းမလို့မင်းမရမင်းမရွှင်မင်းခရယ်စစ်ခရယ်မန်းပွင့်ချင်တာမင်းကမင်းကခရယ်ပန်းပွင့်ချင်တဲ့ယောဂမင်းခရယ်ပန်းပွင့်ချင်တဲ့ပြီးတော့မင်းကမင်းဟိုခါအောက်ပိုင်းရားပြီးတော့နေမင်းကမင်းထေးလွင်းကိုစော်ကားပြီးတော့မင်းရေးတာတို့မဟုတ်မင်းဘ누구ကိုစော်ကားအမှန်မင်းအဲ့ဒါထေးလွင်းကိုပဲစော်ကားတာအဲ့ဒီအချိန်မှာမင်းနဲ့ငါနဲ့ Facebook မှာ friend ဖြစ်နေတော့ငါရဲ့ wall မှာမင်းရဲ့ post ကတက်လာလို့ငါတီတီချာချာဖတ်ကြည့်တယ်ဖတ်ကြည့်တော့မင်းတို့ရိုဟင်ဂျာခေါင်းဆောင်ဆိုသူတွေခေါင်းဆောင်ဖြစ်ကျင်တဲ့ဆိုသူတွေနောက်ခေါင်းရိုဟင်ဂျာအရေးလှုပ်ရှားနေတဲ့ဆိုသူတွေအဲ့ဒီလိုမျိုး၄50ယောက်အချို့အချို့မင်းတို့ကောင်တွေမင်းတို့လိုကောင်မျိုးတွေပေါ့အောင်ကြောင်မိုးလိုကောင်မျိုးတွေပေါ့ဆိုတော့နေရာယူခုံယူပြီးွားလို့ရှိရင်အချိန်တန်လို့ရှိရင်ထေးလူဦးလိုလူမျိုးဒေါက်တာဇာနီတို့လိုလူမျိုးနောက်တခြားဒီဟိုဗလဲအခုဒီနောက်ဗလဲဟိုရှိတယ်တမရဟိုစမ်းရွှေတိုက်ရဲ့တားဘူးလဲဟန်ချောင်းဝေအဲကိုဦးဟန်ချောင်းဝေနောက်ဒီဒီကြံသေးတယ်ဒီရိုဟင်ဂျာရေးလှောက်ရှားနေတယ်လှုပ်ပေးနေတဲ့သူတွေကြံသေးတယ်အဲ့လိုရိုဟင်ဂျာမဟုတ်တဲ့သူတွေကိုမင်းတို့အချိန်တန်ရင်မင်းတို့ကကံပြစ်မဲ့ဘေးဖက်ပြစ်မဲ့ဆိုတာငါအရင်တည်းကကြိုဟောတာလွန်ခဲ့တဲ့3လနှစ်တည်းကဟောတာမင်းတို့အန်စီဗလိုက်ဖြစ်နေတဲ့လူမျိုးတွေကိုငါကြိုဟောတာမပြောနဲ့ပြည်ပမှာကြောင်းတက်ပြီးလာပါလို့ဆိုတဲ့ဒေါ်ဆန်းစုကြည်ကိုတော့ငါကြိုဟောတာ2015ခုနှစ်ကုန်ကန်ကြီးမာတွေကငါကြိုဟောတာဒီမိန်းမကလွတ်တော်တဲ့ကို2008ဖွဲ့စည်းပုံခြေအောက်ခြေဥအောက်ကနေဝင်သွားကြတဲ့ဦးသိန်းဆိုင်အစိုးရလက်ထက်ကလေးကဒီမိန်းမကြီးကဒီခွေးပိန်မကြီးကဝင်သွားကြတဲ့ကလွတ်တော်တဲ့ကိုဝင်သွားကြတဲ့ကအဲ့ဒီမိန်းမကိုငါကြိုတင်ဟောကိန်းထုတ်ခဲ့တာဇမင်အဲ့တော်လဲဇမင်ရှိရှိပဲဟုတ်ပြီလားမင်းတို့ကောင်မျိုးတွေကိုငါကြိုတင်ဟောမဟောနိုင်ကြပါအကြောင်းမှမရှိဘူးဒေါ်စုကိုတော့မှအင်္ဂလန်နိုင်ငံသားနဲ့ယူပြီးတော့ပညာတတ်တိုင်ဝမ်မှာဘလို့အောက်ဆဖော့မှာဘလို့ကြောင်းတက်ခဲ့ပါတယ်ဆိုတဲ့မိန်းမမျိုးတော်မှငါဟောခဲ့တာဟုတ်ပြီလားအဲ့လိုမိမမျိုးတော်မှငါဟောခဲ့တာမလွဲခဲ့ဘူးမင်းတို့ကောင်မျိုးကိုငါဟောလို့လွဲမလားဟာမင်းအဲ့ဒီကတော့ကလေမင်းကမင်းထေးလွင်းကိုခြေဝင်ပြီးတော့မင်းကမင်းပြဿနာရှာတာအဲ့ဒီပြဿနာရှာတာကိုမင်းကငါမေးတာမင်းထေးလွင်းကိုဘာဖြစ်လို့ပြောတာလဲထေးလွင်းကိုပြောတာလားမင်းပြောတာမဟုတ်ဘူးထေးလွင်းဦးကိုပြောတာမဟုတ်ဘူးဆိုလို့ရှိရင်မင်းရေးရမယ်လေထေးလွင်းကိုပြောတာမဟုတ်ဘူးဆိုပြီးတော့မင်းရေးရမယ်လေမင်းစိတ်ချမပူနဲ့မင်းဒီစကားဆက်ပြောမယ်မင်းဒီတိုင်းဆက်သွားမင်းအဲ့ဒီနေရာလွင့်သွားလိမ့်မယ်မင်းကရိုဟင်ဂျာကိုအဲ့လောက်ထိခုနပြောတဲ့ရိုဟင်ဂျာကိုကိုမင်းကလည်း percent to percent ဖြစ်တော့မင်းကပြောရိုဟင်ဂျာကိုထိလူကမွေးထုတ်လိုက်တဲ့လူမျိုးလို့ပြောလိုက်တာ哦
ငါတို့ခေတ်ကာလမှာငါတို့အသက်အရွယ်မှာဒီမှာကြည့်ရှုနေသူတွေအသက်30ကျော်40ဝန်းကျင်လူတွေအားလုံးကရိုဟင်ဂျာကိုဘယ်တော့မှတည်လဲမေးကြည့်အဲ့ဒါမယုံဘူးလားအဲ့ဒါဘယ်ရာအောင်ကြောင့်မို့တော်ဖိုတိုဒါဆနာကနာဘယ်ရာဟာလာဟင်ဂျာတော်ဖိုတိုကနာဒါဆနာမင်းနိုင်ငံသားမပေါ်နေတဲ့ချက်ပြကြည့်အောင်ကြောင့်မို့မင်းရိုဟင်ဂျာကမင်းကရိုဟင်ဂျာဆိုရင်မင်းရဲ့နိုင်ငံသားမပေါ်နေတဲ့ချက်ပြကြည့်မင်းတရားဝင်လူတွေထုတ်ပြမင်းရဲ့နိုင်ငံသားမပေါ်နေတာဘာကြီးတာလဲပြီးရင်မင်းအတော့ကအခုမင်းကိုတင်ပေးနေတဲ့အဲ့ဒီအုပ်စုကိုလည်းမေးကြည့်လိုက်အဲ့ဒီကောင်နေကြိုင်တာကမပေါ်နေလဲဘာမပေါ်နေလဲဆိုတာချက်မေးကြည့်ရိုဟင်ဂျာကိုအရန်ချစ်ပါတယ်အရန်တန်ဖိုးထားပါတယ်ရိုဟင်ဂျာရဲ့ identity ကိုငါတို့ကဘလို့ငါတို့ကဘယ်နှခုနှစ်တည်းရရိုဟင်ဂျာဆိုရင်မင်းတို့ကအရင်ကတည်းကငါ့ကိုရိုဟင်ဂျာဖြစ်မပေါ်နေရမှယူမယ်မရရမယူဘူးဆိုပြီးရှေ့ရမှာပေါ့ငါလူမျိုးငါရဲ့ identity ကိုရေးမှငါယူမယ်မရေးမယူဘူးလေမင်းဘလောက်ရိုဟင်ဂျာကိုချစ်လဲဆိုတာမင်းရဲ့မပေါ်နေတဲ့ချက်ပြကြည့်ပြကြည့်မင်းတစ်ချက်ပြကြည့်မင်းတို့ရဲ့အကြောင်းအားလုံးခရဲ့စီအတွင်ကြားအကုန်လုံးဖော်လို့ရတယ်ဟုတ်ပြီလားအောင်ကြုံမို့မင်းမကြောက်ဘူးဒီနေရာနေမင်းဒီနေရာနေလွင့်သွားလိမ့်မယ်မကြောက်မင်းလွင့်သွားလိမ့်မယ်မင်းမယုံမရှိနဲ့ဟုတ်ပြီလားဟိုပေါက်ပန်း40လူကြားကောင်းမင်းအောင်ကြုံမှုဆိုတာကို NUG မှာအရက်ဝဲကြပ်ဖန်အဆင့်ခွေးကလေးလေးမှာပေးထားတဲ့နေရာကိုဗမာမဟာလူမျိုးကြီးစကားနဲ့ပြောအော်ကလားလေးတယောက်ကိုနေရာပေးထားတယ်ဘယ်ကလားလေးကွယ်ဆိုပြီးတော့မင်းကိုလူတွေကကြည့်ပြီးတော့မှတိတာအော်ဟိုကလားလေးအောင်ကြုံမှုခွေးကလေးမှာနေရာပေးထားတယ်အခုကမင်းလှုပ်တဲ့ပုံစံကငါတော်လိုင်းတစ်ပါးဆိုရင်လည်းငါမင်းမယုံငါ NUG ဆိုရင်လည်းငါမင်းကိုယုံမှာမဟုတ်အကျေငါ PDF ဆိုရင်လည်းငါမင်းကိုယုံမှာမဟုတ်ငါ့ဦးအပြင်မှာလူခွေသမားတယောက် Freedom Fighter တယောက်နေနေငါမင်းမယုံသလိုငါဘယ်လိုမျိုးဗမာပြည်ရဲ့ဘယ်လိုနေရာမျိုးမှာပဲငါရှိရှိငါမင်းကိုယုံမှာမဟုတ်မင်းရဲ့လောက်ရက်ကိုချစ်ချင်တာဖြစ်ဘာကြောက်လဲဒီလားဗမာပြည်မှာရိုဟင်ဂျာတမိုင်းကိုရှင်းလာခေတ္တဦးဆိုတာအခန်းကဏ္ဍတက္ကနာမှာဘယ်လိုမှတွန်းပယ်ဖြစ်လို့မရဘယ်လိုမှဖုံးဖြစ်လို့မရဘယ်လိုမှညင်းလို့မရတဲ့ပုပ်ကိုတယောက်ဒါထင်းလူဘောမကြီးပြောနေတာမဟုတ်ဘူးဒါလူတိုင်းသိတယ်ကြောက်စာနဲ့ကဘလို့ရှင်းတာဗီဒီယိုတွေကစတက်တိတွေရှိတယ်အများကြီးပဲလှုပ်ခဲတာအဲ့လိုလူကိုတော့မှမင်းကရိုဟင်ဂျာဆိုလို့မွန်ပြည်နယ်မှာဖြစ်ရင်တော့မွန်ပြည်နယ်ကအကောင်အမေရိကန်ဆိုတာသုံးပါပဲဟိုနေ့ကလည်းကျွန်တော်ပြောတဲ့ဗီဒီယိုနဲ့ဗီဒီယိုထဲမှာစကားပါတယ်အခုလည်းအဲ့ဒီစကားနည်းနည်းပြောမယ် OIC မှာဦးထင်းလူဦးနဲ့ဒေါက်တာဝါကာဦးဒင်းတို့ကဒါဒိုရင်တူရှင်ပြောပြတာနော်ဒီမီဒီမင်းတို့ဒီလာကိုလည်းအခုငါပြောတဲ့အေးဘယ်လားဟာလာခီကြလားအောင်ကျော်မို့ယောအပြေဗီဒီယိုရတဲ့အမတတူအေးနေလိုတာကိုယူသီလာဒီဗီဒီယိုကနေပြီးတော့ဟာလာခီကြလားတော်တဲ့တိရင်အတော့ဘာလို့လဲတိလားအာအိုင်စီဂျီမှာတွားတဲ့အချိန်မှာဒီကစ်ဆွင်းကိုတွားတဲ့အချိန်မှာရိုဟင်ဂျာကိုဂျီလိုစိုက်လှုပ်ပါတယ်လို့ပြောတဲ့ခါကျတော့ရိုဟင်ဂျာတယောက်ကိုခေါင်းတည့်ရမယ်လေအဲ့တော့ဝါကာအိုဒင်းကိုရိုဟင်ဂျာခေါင်းဆောင်ဖြစ်နေ OIC ကအရင်ကလက်ခံထားတာအဲ့ဒီအချိန်မှာဦးထင်းလူနဲ့ဝါကာအိုဒင်းနဲ့တွားတဲ့အချိန်မှာသူတို့ပြောကြဆိုကြတယ်ပြီးသွားတဲ့အခါကျတော့ဒီစကားကျွန်တော်ပြောခဲ့ပူပါတယ်ဘာပြောလဲဆိုတော့ဝါကာအိုဒင်းကိုခမားဟိုဘက်ခံအောင်တစ်ချက်ရွှေ့ပြီးကျွန်တော်တို့ထင်းလူနဲ့စကားပြောမယ်ဆိုပြီးတော့ထင်းလူဘေးနားမှာရှိတဲ့နေရာကလည်းဝါကာအိုဒင်းလူပဲဒါပေမဲ့သူတို့ကစကားပြန်နေသူတို့ကဆော်ဒီအာရေဗျမှာနေတဲ့လူတွေအဲ့ဒီအချိန်မှာ OIC ကထင်းလုံကိုဗာမိလဲဆိုတော့ရိုဟင်ဂျာတွေကိုဂျီနိုဆိုက်လုပ်နေပါတယ်ဂျီနိုဆိုက်အရေးဟိုတိုက်ဖျက်ဒီဟာကိုအရေးကြီးကိုလုပ်နေတဲ့အချိန်မှာရိုဟင်ဂျာလူမျိုးကိုခေါင်းဆောင်ထားအောင်မယ်အဲ့တော့ငါတို့ကဝါကာဝတီကိုခေါင်းဆောင်တင်တာမင်းလက်ခံလားခေးလည်းငါဟုတ်ကဲ့ကျွန်တော်လက်ခံတယ်သူကိုနိုင်ကရိုဟင်ဂျာမှမဟုတ်တာဟုတ်တယ်နော်ဆိုတော့ဒီနေရာမှာတခြားရိုဟင်ဂျာတရားကိုပြန်ထားဖို့ဆိုတာကလည်းထေးလွေအနေနဲ့စဉ်းစားတာကအကောင်တော့တုံညာနဲ့ပြန်စားအောင်အရင်ကတည်းက OIC နဲ့ဝကောက်ဒင်းနဲ့သူတို့ ARU နဲ့ချိတ်ဆက်တွေရှိထားတယ်ဆိုတော့အကောင်ဆုံးနီလန်းကိုထင်းလွင်ကရေးချွဲတာထင်းလွင်ပြောတာဟုတ်တယ်ကျွန်တော်ထောက်ခံတယ်နော်အဲ့ဒီ OIC ကနေပြီးတော့အခုနောက်ပြတဲ့အလူရှင်နိုင်ငံ sorry အတရားဆွဲဖို့ OIC အဖွဲ့ဝင်နိုင်ငံဒီဂမ်ဘီယာကိုရတဲ့အချိန်မှာဂမ်ဘီယာနဲ့အပေးယူပါညာအဆင်ပြေတဲ့အချိန်တုန်းကတော့အဲ့ဒီအဆင်ပြေတဲ့အချိန်တုန်းကလည်းဝကောက်ဒင်းကိုနိုင်ကထ
ခေလူဦးကိုဖုန်းခေါ်ပြီးတော့ congratulation ပါညာပြောတဲ့အချိန်မှာလဲကျွန်တော်အနားမှာရှိနေခေလူနဲ့ဝါကာဦးတင်နဲ့ပြောခဲ့တဲ့ဇာတ်ကြီးတော်တော်များများကျွန်တော်အနားမှာရှိတယ်ဒါကျွန်တော်မပြောကောင်းဘူးဟုတ်ပြီလားအဲ့ဒါကဝါကာဦးတင်တေဝါလို့ခင်ဗျားတို့ကကျွန်တော်ကိုပြောတယ်လို့ပြောမှာမဟုတ်ဝါကာဦးတင်တေဝါတော့ထားလိုက်တော့ဒီကိစ္စတွေကွယ်လွန်သွားတဲ့သူထားပါတော့အခုလေရိုဟင်ဂျာတချို့ခေါင်းဆောင်တွေနဲ့ခေလူနဲ့စကားပြောနာစရေးနေတာမနေ့ကတိုက်ပင်ရိုက်နေတနေ့ကတိုက်ပင်ရိုက်နေတာကျွန်တော်အနားမှာရှိကျွန်တော်အနားမှာရှိတယ်ညသူတိုက်ပင်ရိုက်နေချင်းကျွန်တော်အနားမှာရှိသူတို့ဘာတွေပြောနေလဲကျွန်တော်သိဒီစကားကျွန်တော်ပြောကြတော့မလို့ဥပမာပြောပြတာကျွန်တော်အလောက်လုံးနေတဲ့သူတွေကသူတို့လောက်တယ်ဆိုလိုတာကရိုဟင်ဂျာအရေးကိုလောက်တဲ့ချိန်မှာအမေရိကန်ကရိုဟင်ဂျာကိုပဲခေါင်းတက်မှာပဲဆိုတော့ American Museum ဒီမှာဒီ Holocaust မှာဒီ genocide နဲ့ပတ်သက်တဲ့အကြောင်းဒီ Rohingya တွေကို genocide လုပ်တယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဒီဖွင့်ပွဲအခမ်းအနားလုပ်တာကို Rohingya လူမျိုးကိုခေါ်မှာပေါ့ကချင်ကိုလောက်ရင်ကချင်လူမျိုးကိုခေါ်မှာပေါ့ကချင်လူမျိုးကိုခေါင်းတဲ့ရင်ပြောတာကရင်လူမျိုးကိုခေါင်းတဲ့ပြီးတော့ဗမာနိုင်ငံကိုလုပ်နေရင်ကရင်လူမျိုးကိုခေါ်မှာပေါ့ဟုတ်လားမင်းက Rohingya ဆိုတဲ့အမည်နဲ့မင်းကို NGO မှာအရောက်ကဂျပန်အဆင့်မှာထားရတာလေဟမ်မင်းလိုအရွက်ဝဲချက်ဖန်အစင်းမှာတော့မှမင်းကဒီလိုမျိုးအလွဲသုံးစားလုပ်တယ်ဆိုရင်ငါ PDF ဆိုလဲကမင်းမယုံဘူးအခု PDF တရားတော်ထဲမှာအသက်ပေးပြီးတော့တိုက်တယ်ထုတ်ဒီရှိမဟုတ်ဒီရှိတိုင်းပြည်အတွက်တို့အသက်ပေးပြီးတိုက်တယ်တို့ရဲ့ခံယူခြင်းနဲ့တို့တချိန်ချင်းကြားလို့ရှိရင်ဒီ PDF ဒီအောင်ပွဲခံတဲ့ခါကြားရင်လည်းမင်းကဘာပြောမလဲဆိုရင်ဟဲ့ဟုတ်တယ်မင်းတို့လောက်တာမဟုတ်ဘူးငါတို့လောက်ခဲ့တာပါဆိုပြီးတော့မင်းကဓာတ်ပုံတွဲရိုက်ရိုက်ပြီးတော့အဲ့ဓာတ်ပုံနေနဲ့မင်းအဲ့လိုမျိုးလူတွေကိုလုံးမှာNUG ကိုလည်းမင်းဒီလိုပဲပြန်ထပ်လို့မှာ NUG ကိုလည်းမင်းပြောမှာပေါ့ဒါ NUG ကောင်လေလောက်တာမဟုတ်ဘူးငါတို့လောက်တာဒီမှာကြည့်ကျွန်တော်ဘယ်အစည်းအဝေးတက်တယ်ကျွန်တော်ဘယ်အစည်းအဝေးတက်တယ်ဆိုလိုတာက NUG မှာကတန်တမာရေးကိုသူတို့ရဲ့ diplomatic သူတို့တန်တမာရေးကိုသူတို့တီဆောင်နေတဲ့အချိန်မှာကမ္ဘာညနေစာအေရှူးမှာရိုဟင်ဂျာဆိုတာကိုတွားနေတဲ့ခါကျတော့အခုနဟိုတလောဝါလို့ပေါ့လွတ်တော်အမတ်နဲ့မင်းကိုတွားပြီးတော့တွေးခိုင်းတယ်အမကျန်ဒီအရာတွေအားလုံးကိုအနောက်ကလုတ်ပြတာ NUG ကလုတ်ပြီအဲ့တော့မင်းတို့တတွေ့ခိုင်းနေစီစဉ်ပေးတဲ့ NUG ကစီစဉ်ပေးတယ်ဘာကြောင့်လဲဆိုတော့မင်းကမွတ်စလင်ဖြစ်နေတာရယ်ရိုဟင်ဂျာဖြစ်နေတာရယ်ဥပမာဒေါက်တာဆင်မအောင်သွားလို့မရဘူးလားဆိုတော့ဒေါက်တာဆင်မအောင်ကစကားပြောလို့ဟိုမှာအဆင်မပြေနိုင်ဘူးသူက NUG ရဲ့ဟိုနိုင်ငံခြားရေးဖြစ်နေပြီစေအမေရိကန်နဲ့စကားပြောလို့သူအဆင်မပြေဘူးဘာကြောင့်လဲဆိုတော့အမေရိကန်ကရိုဟင်ဂျာ issue number 1ထားတာဒေါက်တာဆင်မအောင်ကအရင်က NLD ဖြစ်တယ်ဆိုတော့အဲဒီလက်ထက်မှာရိုဟင်ဂျာတွေကိုတန်းနဲ့ချီတဲ့လူတွေဟိုဘက်ကရောက်သွားတာစဉ်းစားလို့ရတယ်နိုင်ငံရေးမှာတိုက်ဆိုင်တာမရှိဘူး။ဟိုနိုင်ငံရေးမှာတိုက်ဆိုင်တာမရှိဘူး။ဟုတ်ပြီလား။အဲ့တော့မင်းကအခုအဲ့လိုဖြစ်နေတာမင်းကိုအားလုံးကခုနလိုပေါ့။အဲ့လိုလုပ်တဲ့ခါကျမင်းရဲ့ခုနပြောတဲ့နှစ်ပိုင်းနှစ်ပိုင်းစိတ်မင်းရဲ့အဲ့နှစ်ပိုင်းနှစ်ပိုင်းစိတ်နဲ့ဟိုမရောက်ဒီမရောက်စိတ်နဲ့အဲ့ဒီစိတ်နဲ့မင်းကဘာလို့လဲငါရဲ့ဗီဒီယိုအခုတည်းမင်းဒီဗီဒီယိုကိုထပ်ပြီးတော့နှစ်ပိုင်းနှစ်ပိုင်းမင်းလိုချင်တဲ့လောက်မထပ်ဖြတ်။ဖြတ်ပြီးတော့မင်းထပ်ပြောမင်းတို့ထပ်ပြောမယ်ရိုဟင်ဂျာလူမျိုးကိုထိလူမှုကမွေးဖွားခဲ့တာမင်းကရိုဟင်ဂျာကိုမသိဘူးဆိုတော့မင်းကရိုဟင်ဂျာထဲမှာမျိုးမစစ်တဲ့ရိုဟင်ဂျာမျိုးလို့မင်းမသိတာရိုဟင်ဂျာထဲမှာအောင်ကျော်မိုးကထိလူမှုကိုမသိဘူးဆိုတော့အောင်ကျော်မိုးဆိုတဲ့ရိုဟင်ဂျာကလေးဟာဒီကောင်လေးဟာမျိုးမစစ်တဲ့ရိုဟင်ဂျာမျိုးလို့မသိတာဒီကောင်နောက်မဆိုဒီကောင်သိရမယ်ရခိုင်ပြည်နယ်မှာရိုဟင်ဂျာကလေးတယောက်လူငယ်တယောက်ကထိလူမှုကိုမသိဘူးပြောရင်သူကလက်ခံနိုင်တယ်ကျွန်တော်တို့ကလက်ခံတယ်။ဘာကြောင့်လဲဆိုတော့ရခိုင်ပြည်နယ်မှာရှိတဲ့လူဟင်ဂျာတရွာနဲ့တရွာသွားလို့မရဘူး။အစိုးရကြီးကခွင့်ပြုချက်တွေယူရတယ်။စတရားဖြစ်။ဟလာအိမ်အောင်ပြုလို့မရဘူး။စတရားဖြစ်ထိန်းချုပ်ထားတာ။ဆိုတော့သူတို့ကဟိုနောက်လို့ဆိုရှယ်မီဒီယာတွေလည်းတုံးလို့မရဘူးလွတ်လွတ်လပ်လပ်နောက်ပိုင်းမှာ။ဆိုတော့ဒီရခိုင်ပြည်နယ်မှာရှိတဲ့လူဟင်ဂျာကလေးတယောက်ကထေလူအုံကိုမသိဘူးဆိုတာဒါလက်ခံတယ်။မင်းကကဘာပတ်ပြီးတော့ NGO ရဲ့လာစာစားပြီးတော့2012ခရဲကလည်းမင်းကလိုက်ကြည့်တာမင်းဘယ်အခန်းကဏ္ဍမှာပါလာလဲ။ဟိုကအရေးလှုပ်ရှားတဲ့လှုပ်ရှားတဲ့မှာမင်းဘယ်အခန်းကဏ္ဍမှာပါလာလဲ။ဘယ်အခန်းကဏ္ဍမှာမင်းတို့ကပါလာတာလဲလို့မေးတာ။ဘယ်အဖွဲ့စည်းကနေဘယ်ရှုထောက်ကနေမင်းပါလာလဲ။ဟိုကအရေးလှုပ်ရှားတာဗမာပြည်အရေးလှုပ်ရှားတာ။ဘယ်မှာပါလာလဲမင်း။မင်းအထက်အဲ့ဒါကြောင့်မင်းပြောတာမဟုတ်လားမင်းဆရာလို့မတရားဝင်ကျင်ညာလိုက်ကျွန်တော်လင်းယူတော့မယ်ကျွန်တော်လင်းရှာနေပြီ
ကောင်းကောင်းမှုမှုမင်းပြောလိုက်မင်းတို့ဘုရားပါတော့ငါတို့ကလက်ခံတယ်ငါတို့အတိမတ်ပြုတယ်ငါတို့အတိမတ်ပြုတယ်ဟိုမရောက်ဒီမရောက်မလုံးနဲ့ဟိုမရောက်ဒီမရောက်မလုံးနဲ့မင်းဘဝကဟိုမရောက်ဒီမရောက်ဖြစ်နေအုပ်လက်လက်မှာမင်းမရောက်တိတ်ကြင်လွတ်မယ်ဟုတ်ပြီလားနော်အဲ့တော့မင်းတို့အဲ့ဒီပေါပန်40ပြောတာတွေကိုပညာတတ်တဲ့လူတွေကပညာတတ်တဲ့လူဟင်ကြတယ်အများကြီးရှိတယ်ပညာတတ်တဲ့လူဟင်ကြတယ်အများကြီးရှိတယ်အဲ့ဒီလူဟင်ကြတွေကမင်းတို့လည်းမယုံဘူးမယုံဘူးမယုံဘူးမင်းတို့ရဲ့အထုပ်တွေမဖော်ခြင်းဘူးဟုတ်ပြီလားအားလုံးပဲ see you bye bye assalamu alaikum ထပ်ပြီးတော့အောင်ကြုံဖို့မင်းထပ်ပြီးတော့ထွက်တတ်မယ်ဆိုရင်မေဒီနီယာပျောက်သွားလိမ့်မယ်မေဒီနီယာပျောက်သွားလိမ့်မယ်ဟိုကန်နီဒါခွေးမဲကြီးနဲ့ငါတော့ဖက်လုပ်ပြီးရမှာဖြစ်ဘူးစံကုံကြီးလေးခွေးမဲကြီးအဲ့ဒီခွေးမဲကြီးနဲ့တော့ငါရံဖက်လုပ်ပြီးတော့မဖြစ်ဘူးအောင်တင်းုံပြောတာသူ့တော့ငါရံမဖြစ်ဘူးဒီဘဲကအချို့ခွေးတွေကဟောင်ဖို့လောက်တော့တန်ဖို့ရှိတယ်ဒါပေမဲ့အောင်တင်းကအဲ့လိုဟောင်ဖို့လောက်လည်းတန်ဖို့ရှိတဲ့တည်းမှာ तू မပါဘူးပေါက်ပန်40အဲ့တော့မင်းတို့အုပ်စုကကြာရှုံးချင်းတန်ပြီမင်းတို့အလုပ်မင်းတို့လုပ်နေရင်တော့ဘာမှမဖြစ်ဘူးငါတို့အလုပ်လုပ်နေတဲ့သူတွေကိုလာပြီးတော့တိုက်ခိုက်လို့ရှိရင်တော့မင်းဒုက္ခရောက်လိမ့်မယ်မင်းတို့ဒုက္ခရောက်လိမ့်မယ်မင်းတို့ပဲဒုက္ခရောက်မှာမင်းတို့ပဲအခက်တွေ့မှာဘယ်သူမှဘာမှမဖြစ်ဘူးဘာမှပြည်သူတွေလည်းဘာမှမဖြစ်ဘူးဟုတ်ပြီလားရှင်းပြီဒီခါတကယ်ရှင်းပြီအားလုံးပဲ see you bye bye assalamu alaikum